ရက်ကွက်ထဲမှာခွေးနဲ့လူနဲ့တွေးရောချက်တင်ဖြစ်နေတယ်နောက်ပြီးတော့မထင်ရင်သူကကြိုက်ပါလေအဲ့ဒီလက်ကြိုက်ခံဘူးတယ်တွားထိုးရတယ်ဒေသန္တရမှာအဲ့ဒီမြည်လေးလည်းကြိုက်ခံဘူးတယ်ကြည့်ပါလိမ့်မြန်မာဗုဒ္ဓဘာသာတရားတွေနာရင်ねသူတို့မိတ်လိုက်တာကြော့နေတာကိုတွေ့နေရတယ်ဒီမှာမိတ်လိုက်တာကလေးမွေးတာမရှိသလောက်ပဲ So once the animals are vaccinated in one territory, they will not get rabies, so they will not spread the virus of rabies to human population. And this is the reason why these dogs are so important for us, and we don't need to kill them. We have to keep them, because they're our protection.